နေမှညစ်တွေ့ပြီးခံစားလာဒီချစ်ကိုကိုယ်ွယ်မျောလေးလေးရတာပဲသွားမှုလေ ခုနဒီနာပဲကိုအောင်ပဲလေ ဖုန်ပြည့်အိမ်ကိုသွားလဲမလို့လေးကြီးလေး အကိုခဏလေးမေးရရှိတယ် အေးမေးလေးကြီးလေးပါမေးစားရှိလို့ ကိုမင်းနိုင်ဖုန်းပြူတကောချေလား ဘာဖြစ်လို့မေးရတယ်ကြီးလေး ပရိုဆက်ဆိုင်ရ80ဆက်နဲ့မလို့မေးကြည့်တာပါ ဒီလိုပါပဲညီကအလုပ်တွေမအားတာနဲ့စကားမပြောပြတာပါ နေအေးပြီးစကားမပြောပြကြရင်ကြာလာရင်တိုင်ရောတင်နေပြတ်တာသွားနိုင်လို့ပါကိုရဲ့ ဒီပါအဲ့လိုမဖြစ်အောင်အကိုကြိုးစားနေပါမယ် အားကြီးတော့ကိုသွားပြီ အေးပါညီလေးပြီးသားသွားနော်ဒါ မင်းကချစ်ကိုရှာပြီးချစ်ပြမိတာမှတ်ကလေးလို့အဝေးကချစ်ကိုတန်တပြီးတော့အနီးကချစ်ကိုမင်းမမြင်နိုင်တာ မေးဘာလို့ဆိုလို့ကျင်လာရဲရနိုင် ဖုန်းပြရဲ့အချင်းတော့ကိုမင်းယူနေရဗျာမင်းတို့တကယ်ချစ်နေတဲ့ကိုစိုးအောင်ရဲ့ချစ်ကိုကြတာမင်းမမြင်နိုင်တာ ဘာကွာငါတို့ကညီကိုလေးဘလို့ဖြစ်နိုင်မှာလဲကွာ မင်းရဲ့မတိသိကအကိုတခြားလူနဲ့မြင်နေရောမင်းမကျင်တတ်တာမလား ကိုမင်းနိုင်ဖုန်းပြူတကောချေလား ဘာဖြစ်လို့မေးရတယ်ညီလေး ပရိုဆက်ဆိုင်ရ80ဆက်နဲ့မလို့မေးကြည့်တာပါ ဒီလိုပါပဲညီကအလုပ်တွေမအားတာနဲ့စကားမပြောပြတာပါ နေအေးပြီးစကားမပြောပြကြရင်ကြာလာရင်တိုင်ရောတင်နေပြတ်တာသွားနိုင်လို့ပါကိုရဲ့ ကိုနာမမင်းကိုရှိစေချင်တဲ့စိတ်နဲ့ချစ်သူဆုံးနေဘူးကိုစိတ်ဆုံးနေဘူးအပြောင်းနိုင်တဲ့သူနာချင်တဲ့ပေကတရား မို့ဘယ်ပါမို့လဲဖုန်းမေးမေးစိတ်ုံတက်နေရလေဒီမတိသေးဘူးလား ညီလေးဘာမှမသိရဘူးကိုဆိုအောင်အဲ့ဒါဆိုညီလေးလိုက်ခဲ့မယ်လေ ထားဆိုလည်းလိုက်ချက်လေတော့ကြမယ်လေဟုတ်ကဲ့ဆို ရင်ထဲမှာညစ်တွေ့ပြီးခံစားလာဒီချစ်ကိုကိုယ်ွယ်မျောလေးနေယူလာအောင်ချစ်သွားပြီးမင်းတော့မသိနိုင်ပြီကိုနာမမင်းကိုရှိစေချင်တဲ့စိတ်နဲ့နေညာရဲ့ချိန်တွေကုန်ဆုံးဒီအောင်တဲ့ဒီဘဝဟာရင်တိုင်းနဲ့ လောကိုစိုးအောင်ရောက်ပြီလား ရောက်ပြီညီဟိုကမင်းနိုင်လဲပါလာရယ်နော် ကိုအဲ့ဒါဆိုညီလာခဲ့မလေးပြင်မှာစောင့်နေနော် အင်းကြီးအဲ့ဆိုလဲကိုစောင့်နေတယ်လေနော် ကိုစိုးအောင်ဝင်နေတယ်ကျွန်တော် ဒီမှာအဲ့ဆိုလဲစကားပြောနေနေအခုသွားလိုက်မယ်နော်ဟုတ် နေနိုင်အခုလမ်းခွဲကြအောင်ကွာ ဘာဖြစ်လို့လဲဖုန်ပြည့်အကိုဘာမှလုပ်ထားလို့ အခုဘာမှမလုပ်မထားပါဘူး ကိုဘာမှမလုပ်ထားပဲနဲ့အကြောင်းပြချက်မရှိပဲလမ်းခွဲချင်တာဖုန်ပြည့် အခုတစ်ချိန်ညရင်တော့နားရလာပါလိမ့်မယ် ထားလိုက်ပါအဲ့ဆိုလဲအကိုဘက်ကတော့ညီလေးကိုလမ်းခွဲမပေးနိုင်ဘူး အဲ့ဒါတော့ကိုသဘောပဲလေဒီဘက်ကတော့ဒါနောက်ဆုံးပြုစင်နေမယ်အခု ညီအဲ့လိုလုပ်လို့မရဘူးလေအကိုမထားခဲ့ပါနဲ့ညီ ဒါပဲကိုရဘာမှပြောချင်ဘူးလိုက်လာတော့နေတော့ ငါသာမားလို့လေကွာ တင်နေတယ် အကိုညီကိုဖုန်းမိလက်ကောသွားပြီဗျာ ဘယ်လိုလဲညီရဲ့အရှင်ရွာလိုက်ဘယ်လိုစကားလဲပြင်မယ်နော် အကိုတကယ်ပြောနေရတယ် ညီကိုပျော်သေးခြင်းနဲ့ပြီးတော့ထိတ်ချမ်းသာသေးခြင်းနဲ့ဝမ်းမနေသေးခြင်းလို့ အကိုဂရီမပြတ်ရဘူးနော် ညီအဲ့ဆိုရင်ကိုပြန်ကြမယ်လေ ဟုတ်ကဲ့အကို ဟယ်လိုဒီလေးဖုန်းပြေးလားကိုစကားပြောလို့ရလား ဟုတ်
ဟုတ်ကိုစိုးအောင်ရပါတယ်ဘာပြောချင်လို့လဲ အကိုကြီးကိုတောင်းဆိုရလေးရှိလို့ပါညီ ညီလိုပေးနိုင်နေရဆိုရင်တော့ညီလိုပေးမယ်လीနော် ချားရမို့ပါအောင်ညီလေးမင်းနိုင်ကိုစကားပြန်ပြောပြပါလားသူ့ဘက်ကပါမလာပဲနဲ့သူ့ချစ်ကိုဘယ်လိုနည်းနဲ့မှအကိုမပိုင်ဆိုင်ရုံဘူးသူပြောနေရပဲအကိုမြင်နေတယ် ဒီကသူ့ကိုတကယ်ချင်းတန်အောင်ငင်ကြောင်ပဲချက်ခဲ့တာပါကိုယ့်ကိုတော့မနာကြည့်သေးဘူး ။အဲ့မကြီးအကိုနားလဲပါတယ်။သူ့ကိုလမ်းခွဲတဲ့အကြောင်းကိုညီပြချရှင်းပြလိုက်ပြီနော် ရပါတယ်ကိုညီပြန်ဆက်တက်လိုက်မယ်လीနော် ။ကျေးဇူးတင်ပါတယ်ညီ အဲ့ဒါဆိုလည်းညီဖုန်းကြလိုက်မယ်လीနော် ။ဟုတ်ကဲ့ပါညီအဲ့ဒါဆိုလည်းဒါပဲနော်။